ဒီနေ့တော့အရန်ဆင်းရဲတဲ့ကောင်လေးဘွားကနေပြီးတော့မှတစ်နှစ်တစ်နှစ်ကိုယူရို30တသန်းလောက်ရှာနိုင်တဲ့ဘောလုံးသမားတယောက်ချောင်းကိုကျွန်တော်ပြောချင်ပါတယ်။ကဘာကျော်တယောက်ချောင်းကိုပြောချင်ပါတယ်။သူ့ရဲ့ဝင်ငွေဟာမြန်မာငွေနဲ့တွက်မယ်ဆိုလို့ရှိရင်တစ်နှစ်တစ်နှစ်သိန်းပေါင်းသိန်း5သိန်းလောက်ဝင်တဲ့ဝင်ငွေဖြစ်ပါတယ်။သူကတော့ခရစ်စတီယန်နိုရိုနယ်ဒိုဖြစ်ပါတယ်။သူ့အချောင်းကိုလည်းတော်တော်များများကတော့ဒီပစားဖြစ်ပါတယ်။သူ့ဘဝအချောင်းရတဲ့ကနေပြီးတော့မှကျွန်တော်လူငယ်တွေလိလာခွင့်တွေအများကြီးယူနိုင်တဲ့အတွက်ကျွန်တော်ကဒီအကြောင်းအရာကိုပြောရခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီဗီဒီယိုကိုဆုံးထအောင်ကြည့်ပေးပါ။ခရစ်စတီယာနိုရိုနယ်ဒိုကိုပေါ်တူဂီနိုင်ငံမနီရာမှာ1985ခုနှစ်မှာမွေးဖွားခဲ့ပြီးတော့မှသူဟာအရန်ဆင်းရဲတဲ့မိသားစုကနေပြီးတော့မွေးဖွားခဲ့တာဖြစ်ပါတယ်။အခုဆိုလို့ရှိရင်သူ့ရဲ့အသက်ဟာ35နှစ်ရှိပါပြီ။သူ့ရဲ့အဖေကတော့အရက်ဆွဲနေတဲ့အရက်သမားမာလီတယောက်ဖြစ်ပါတယ်။သူ့ရဲ့အမေကတော့အချက်အပြုတ်နဲ့မိဖို့ကြောင့်တန်ရှင်းရေးလိုရတဲ့အမျိုးသမီးတယောက်ဖြစ်ပါတယ်။သူ့ရဲ့အဖေကတော့2005ခုနှစ်မှာအသေးယောဂါနဲ့ပြေဆုံးသွားခဲ့ပါတယ်။ကျွန်တော်တို့ငငယ်တုန်းကအရန်ဆင်းရဲခဲ့တာပဲ။ကျွန်တော်တို့မှစော့စရာအယုတ်ရည်လို့ကျွန်တော်တို့မရှိပါဘူး။အခန်းတစ်တည်းလေးထဲမှာကျွန်တော်ညီနဲ့ကျွန်တော်ညီမအနှစ်ယောက်နဲ့အတူတူနေရပါတယ်။ကျွန်တော်ဟာအရန်ဆင်းရဲတဲ့လူငယ်တစ်ယောက်ဖြစ်ပါတယ်။အရန်လည်းရုန်းကန်နေရတဲ့လူငယ်တစ်ယောက်ဖြစ်ပါတယ်။ကံကောင်းတာကကျွန်တော်ဟာဘောလုံးကန်လိုက်လို့ရှိရင်ကျွန်တော်အရာအားလုံးကိုကျွန်တော်မေ့သွားတယ်။ခရစ်စတီယာနိုရိုနယ်ဒိုပြောခဲ့တာဖြစ်ပါတယ်။အသက်ရှင်နှစ်အရွယ်မှာသူဟာအပျော်တန်းစပြီးတော့ဘောလုံးကန်ပါတယ်။အန်ဒိုရီနာဘောလုံးကလပ်အသင်းမှာကန်တာဖြစ်ပါတယ်။အဲ့ဒီအသင်းကတော့သူ့အဖေအရင်တုန်းကအလုပ်လုပ်သွားတဲ့အသင်းဖြစ်ပါတယ်။သူဟာရှစ်နှစ်သားကလေးကအယံတော်ပါတယ်။ဘောလုံးကန်တဲ့နေရာမှာအယံတော်တယ်။လူတိုင်းကသူ့ကိုတတိထားမိတယ်။လူတိုင်းကသူ့ကိုသဘောကျတယ်။သူအသက်17နှစ်အရွယ်မှာတော့ပေါ်တူဂီမှာရှိတဲ့ဘောလုံးကလပ်တွေကသူ့ကိုစပြီးတော့စိတ်ဝင်စားတယ်။သူ့ကိုသဘောကျကြတယ်။ဒါပေမဲ့တခုကဘာလို့ဆိုတော့သူကအရန်သေးလုံးနဲ့အရန်သေးလုံးနဲ့တော့သူ့ကိုအဲ့ဒီအကြောင်းအရာကိုတခြားလူတွေကဝေဖန်ရတယ်။အဲ့ဒီတော့သူပြန်ပြောတာဟုတ်တယ်ကျွန်တော်ငငယ်တုန်းကအရန်သေးခဲ့တယ်ကျွန်တော်မှမာဆယ်တယ်လည်းမရှိခဲ့ဘူး။ဒါပေမဲ့ကျွန်တော်ဟာအဲ့ဒါတွေရဖို့အတွက်ကျွန်တော်ဘာလုပ်တယ်လဲဆိုတော့ကျွန်တော် workout အသေးအသန်လုပ်တယ်အသေးအလေးလုပ်တယ်။အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်ဟာကြည်ကောင်းတဲ့ခန္ဓာကိုယ်တစ်ခုကိုကျွန်တော်ပိုင်ဆိုင်ခဲ့ပါတယ်။ကျောင်းမှာရှိတဲ့ကျောင်းသားတွေကသူ့ကိုအရန်ကိုသဘောကျကြပါတယ်။ဒါပေမဲ့ဆရာမတွေကတော့သူ့ကိုလုံးဝသဘောမကျပါဘူး။ဘာကြောင့်လဲဆိုတော့ तू ဟာစာလုံးဝမတော်ဘူးသင်ချာလည်းလုံးဝမတွက်နိုင်ဘူး तू တော်တာတစ်ခုကဘောလုံးကန်တာတစ်ခုပဲတော်တာဖြစ်ပါတယ်တရားမှာတော့ဆရာတယောက်ကသူ့ကိုစော်ကားမော်ကပြောခဲ့တဲ့အတွက် तू ဟာခုံနဲ့ဆရာကိုပြန်ထုလိုက်တဲ့အချိန်မှာသူ့ကိုကြောင်းကနေလုံးဝကိုထုတ်ပယ်ပလိုက်ပါတယ် तू ဘောကတော့အခက်ခဲဆုံးအချိန်ကာလကတော့ဘယ်အချိန်လဲဆိုတော့ तू အသက်17နှစ်အရွယ်ကတော့ तू အတွက်အခက်ခဲဆုံးအချိန်ပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ तू ဟာ Lisbon Academy ကိုတွားဖို့တက်မရီနာကနေပြီးတော့ရွှေ့ရမှာဖြစ်ပါတယ်သူအသက်ကလည်း17နှစ်ပဲရှိပါသေးတယ်။သူပြောတာကဘာလဲဆိုတော့ကျွန်တော်ကိုဘောလုံးကအလုံးပေးခဲ့တယ်။ဒါပေမဲ့အိမ်နဲ့အဝေးဆုံးကိုတော့ပို့ခဲ့တယ်။သူဟာ Lisbon Academy မှာပဲသူဟာဘောလုံးကန်နေခဲ့ပါတယ်။အရန်တော်တဲ့အားကစားသမားတစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့ကံမကောင်းစွာနဲ့ပဲသူအသက်15နှစ်ပြည့်တဲ့အချိန်မှာတော့သူဟာနှလုံးရောဂါကိုစတင်ပြီးတော့ခံစားခဲ့ရပါတယ်။ဆရာဝန်တွေကသူ့ကိုပြောတာကဆက်ပြီးတော့ဘောလုံးကစားလို့မရတော့ဘူး၊ပြေးလို့မရတော့ဘူးလို့ပြောပါတယ်။အဲ့ဒီအချိန်မှာသူအရန်စိတ်သက်ချခဲ့ပါတယ်။ဒါပေမဲ့ခွဲစိတ်မှုလှုပ်လိုက်တဲ့အခါမှာတော့သူ့ရဲ့နှလုံးရောဂါဟာပျောက်သွားပြီးတော့မှဘောလုံးဆက်ပြတော့ကစားလို့ရခဲ့ပါတယ်အဆင်ပြေသွားခဲ့ပါတယ်2003မှာတော့ Manchester United အသင်းကနေပြီးတော့သူ့ကိုပေါင်15သန်းနဲ့ဝယ်ယူလိုက်ပါတယ်ဒါဟာပထမဦးဆုံးပေါ်တူဂီအားကစားသမားတစ်ယောက်ဟာ Manchester အသင်းကိုရောက်လာတာဖြစ်ပါတယ်ဖာဂူဆန်ကသူ့ကိုနံပါတ် 7 ပဲပေးခဲ့ပါတယ်2009ခုနှစ်မှာတော့သူဟာ Real Madrid နဲ့စာချုပ်ချုပ်လိုက်ပါတယ်ယူရို64သန်းရပြီးတော့မှသမိုင်းတလျှောက်မှာဈေးအကြီးဆုံးကစားသမားဖြစ်လာခဲ့ပါတယ်။တက်တန်းကုန်သွားတဲ့အခါမှာတော့ဂျူဗင်တက်နဲ့ထပ်ပြီးတော့စာချုပ်ချိုပါတယ်။ယူရိုတန်း100ရခဲ့တဲ့အတွက်တစ်ပေါင်း30အတွက်မှာအမြင့်ဆုံးကြီးအရတဲ့အားကစားသမားတစ်ယောက်ဘောလုံးသမားတစ်ယောက်ဖြစ်လာခဲ့ပါတယ်။ခရစ်စတီယာနိုရိုနယ်ဒိုဟာသူ့တက်တန်းတလျှောက်မှာစုတစိပေါင်း29ခုရရှိခဲ့ပါတယ်။သူ့ကိုသဘောကျတဲ့ပရိသတ်တွေသူ့ရဲ့ fans တွေကပြားတိုက်တစ်ခုတောင်သူ့အတွက်လှုပ်ပေးခဲ့ပါတယ်။သူရခဲ့တဲ့စုတစိပုံလူတွေကိုအဲ့ဒီမှာထားပါတယ်။သူ့ရဲ့ဓာတ်ပုံတွေလည်းအဲ့ဒီပြတိုက်မှာချိတ်ဆွဲထားပါတယ်တကယ်တမ်းပြောရရင်သူ့ဘဝကလည်းတခြားလူတွေလိုပဲအခက်အခဲတွေအကြအရှုံးတွေအများကြီးရှိခဲ့ပါတယ်ဒါပေမဲ့သူတခုလုံနိုင်တာကသူ့ရဲ့ကျွမ်းကျင်မှုကိုအခြေခံပြီးတော့မှသူဟာတေလောက်အောင်ကြိုးစားတာပဲဖြစ်ပါတယ်အရှုံးမပေးဘူးဆိုတဲ့စိတ်ဓာတ်နဲ့ပြည့်စုံတဲ့သူတယောက်ဖြစ်ပါတယ်ကျွန်တော်ဟာအကောင်းဆုံးဖြစ်လာဖို့အတွက်ကျွန်တော်ကြိုးစားခဲ့တယ်ကျွန်တော်ဟာအမြဲတမ်းတိုးတက်နေအောင်လုပ်တယ်ကျွန်တော်ရဲ့နှီးပြားတွေနဲ့ကျွန်တော်ရဲ့ပရိသတ်တွေအတွက်တည်းမဟုတ်ပဲနဲ့ကျွန်တော်ရဲ့စိတ်ချမ်းမြေ့မှုအတွက်ကျွန်တော်ရဲ့စိတ်ချမ်းသာမှုအတွက်ကျွန်တော်ဟာကြိုးစားမှုတွေလုပ်တာလည်းဖြစ်ပါတယ်။
ထပ်ပြောပြောချင်တာကအိမ်မက်တွေကိုဘသူမှလိုက်ပြီးတော့ပြောပြမနေပါနဲ့လှုပ်ပြလိုက်ပါလူတွေမြင်အောင်လှုပ်ပြလိုက်ပါအခက်အခဲတွေအတားအဆီးတွေကြာရှုံးမှုတွေဆိုတာကလူငယ်တွေတံမာလာဖို့အတွက်ဖြစ်ပါတယ်လူငယ်တွေတံမာလာဖို့အတွက်အခွင့်အရေးတွေပေးနေတာဖြစ်ပါတယ်တခုတော့ရှိတယ်ကိုကိုကိုယုံကြည်ဖို့တော့လိုပါတယ်ခရစ်စတီယာနိုရော်နယ်ဒိုဆိုလို့ရှိရင်သူ့ကိုယ်သူယုံကြည်မှုအပြည့်နဲ့သူဟာအမြဲတမ်းနေပါတယ်ကျွန်တော်ငငယ်လေးကလေးကကျွန်တော်ကိုကျွန်တော်ကဘာပေါ်မှာအကောင်းဆုံးအတော်ဆုံးအားကစားသမားပဲလို့ကျွန်တော်ဟာတတ်မှတ်ထားပါတယ်လို့သူကပြောပါတယ်လူတိုင်းဟာကြီးကျယ်ခံရတဲ့ဘဝတစ်ခုကိုရောက်ဖို့အခွင့်အရေးတွေရှိပါတယ်ဒါပေမဲ့လူတိုင်းမကြိုးစားတဲ့အတွက်အဲ့ဒီအခွင့်အရေးတွေကိုလက်လွတ်ဆုံးရှုံးနေရတာဖြစ်ပါတယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်ကိုပြောချင်တာကကိုဟာဘယ်နေရာမှာတော်သလဲဆိုတာကိုစဉ်းစားပါကိုဘယ်နေရာမှာတော်သလဲဆိုတာကိုသိလို့ရှိရင်အဲ့ဒီတော်တာကိုအကြောင်းပြုပြီးတော့အသက်ကုန်စူးစမ်းပါမကုံတော့မှာတခြားမတော်တဲ့နေရာတွေကိုမကျွမ်းကျင်တဲ့နေရာတွေကိုမစင်စားပါနဲ့အဲ့ဒီမတော်တဲ့မကျွမ်းကျင်တဲ့နေရာတွေကိုစင်စားပြီးတော့အိုင်ဝန်ဆိုင်ပြီးတော့လုပ်နေမယ်ဆိုလို့ရှိရင်တေချာပေါက်ဘဝမှာဘာမှဖြစ်လာမှာမဟုတ်ပါဘူးခရစ်စတီယာနိုရော်နယ်ဒိုဆိုလို့ရှိရင်ကျောင်းမှာလုံးဝစာမတော်ပါဘူးသူဟာကျောင်းမှာစာမတော်တဲ့ပုံမှာအိုင်ဝန်ဆိုင်ပြီးတော့နေမယ်စိတ်ညစ်နေမယ်ဝမ်းနည်းနေမယ်ချေခွဲနေမယ်ဆိုလို့ရှိရင်ဒီလိုမျိုးကြော်ကြတဲ့လူတယောက်ဖြစ်လာမှာမဟုတ်ပါဘူးသူဟာဘောလုံးမှာအရန်တော်တယ်ဘောလုံးမှာအရန်တော်တဲ့တူကသူဟာဘောလုံးပေါ်မှာပဲအာယုံစိုက်ပြီးတော့နေရောညရောအသကုံစူးစမ်းပါတယ်။ဒါကြောင့်မို့လဲကဘာကျော်တယောက်ဖြစ်လာတာဖြစ်ပါတယ်။ဒီဗီဒီယိုကြည့်နေတဲ့လူငယ်ရဲ့အိမ်မက်ကရောပါလဲ။ဒီဗီဒီယိုကြည့်နေတဲ့လူငယ်တော်တဲ့နေရာကရောပါလဲ။ comment မှာရေးပေးပါ။ဒီဗီဒီယိုအဆုံးထောင်ကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်တော့ကုညံလင်းအောင်ပါ။